အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှဖန်ပြန်လဲကြိုဆိုပါရစေကျမတို့ Bible Study မစခင်မှာအရင်ဆုံးအစပြုဆုတောင်းကြပါစို့အနေနဲ့ကိုနေပြည့်စုံတဲ့သမီးတို့ကိုချစ်တော်မူသောထာဝရဘုရားကိုရရှိကျေးဇူးတော်ကိုထူးပင်ချီးမွမ်းပါ၏ကျွန်တော်တို့ကိုတပတ်တာလုံးကဆောင်ရှောက်ယုံတာမကကိုရရှိရဲ့ထားမြောက်ရဥပုပ်တော်နေ၌ကိုရရှိကိုဝတ်ပြုရတော့ခွင့်ကိုရရှိတို့ကပတ်တော်မြတ်ကိုလေ့လာရတော့ခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရရှိကျွန်တော်တို့ရဲ့တပတ်တာလုံးဆောင်တော်ပြမြောက်ခွင့်လို့ပေးတော်မူလျက်ယေရှုသူတော်ပြင်စေကြောပေးတော်မူပါဒီကနေ့ကျွန်တော်တို့လေ့လာမယ့်ကိုရရှိတို့ကပတ်တော်လည်းကောင်းချီးပေးတော်မူလျက်ကိုရရှိကျွန်တော်တို့တတ်တာမှာကိုရရှိကိုတာ၍တည်မြဲတိတထတိလျက်ကိုရရှိကောင်းမြတ်ခြင်းကိုရရှိကျေးဇူးကနည်းနာများကိုနားလည်တော့ကိုရရှိစေခံကျူများဖြစ်ဖို့ရန်အတွက်လည်းကိုရရှိကျွန်တော်တို့ဝိညာဉ်မျက်စိဝိညာဉ်နာများလည်းဖွင့်ပေးတော်မူပါနောက်ရှက်သားစီမြောက်ဖယ်ရှားပေးတော်မူလျက်ကျွန်တော်တို့လည်းနိုင်သူပါရှိတော်မူပါအချိန်တိုင်းလုံးစုံတစ်ခုစီတိုင်းကိုရရှိလို့တော့အနန္တအခါမှာတပါးတီတော်သားတော်တခင်ရှုမိနာမပြည့်လုံးရည်သစ္စာဖြင့်ဆုတောင်းစက္ကအနန္တကြပါ၏အာမင်ကျမတို့ဒီကနေ့လေ့လာမယ်တင်ငယ်စာရဲ့ကောင်းစဉ်ကကပ္ပလူသားအုပ်ချုပ်မှုဆိုတဲ့အရာကိုကျမတို့လေ့လာသွားမှာဖြစ်ပါတယ်ဒီကနေ့အဲ့ဒီအရာကိုမလေ့လာခင်မှာပေါ့နော်ကျမတို့အခုချိန်မှာလူသားတွေအကြောင်းကိုကျမတို့လေ့လာနေတာဖြစ်တယ်ဆိုတော့လူသားတွေနဲ့ပတ်သက်ပြီးတော့မှကျမတို့တိထိုက်တဲ့အရာတွေကိုကျမတို့သိရမှာဖြစ်တယ်ချမ်းစာကဘယ်လိုပြောထားလဲဆိုတဲ့အရာကိုကျမတို့သိရမှာဖြစ်တယ်အရင်အပတ်တုန်းကဆိုရင်နောအေအကြောင်းရေလွှမ်းမိုးခြင်းအကြောင်းတွေနော်ဘာသာစကားတွေဘယ်လိုမျိုးထွက်ပေါ်လာတယ်ဆိုတဲ့အကြောင်းတွေကိုကျမတို့လေ့လာခဲ့ပြီးဖြစ်တယ်ဆိုတော့အဲ့ဒီဘာသာစကားတွေပြီးတဲ့အခါမှာနော်ကဘာကြီးကရေလွှမ်းမိုးခြင်းပြီးတဲ့အခါမှာရေလွှမ်းမိုးမတိုင်မီမှာဖြစ်ခဲ့တဲ့အခြေအနေနဲ့ရေလွှမ်းမိုးပြီးမှဖြစ်ခဲ့တဲ့အခြေအနေကလုံးဝမတူတော့ဘူးအဲ့ဒါကြောင့်မလို့အုတ်ချုပ်ပုံအုတ်ချုပ်နည်းတွေကလည်းမတူတော့ဘူးရေလွှမ်းမိုးခြင်းမတိုင်ခင်မှာနော်လူသားတွေကဘုရားသခင်ကသူတို့ကိုဘယ်လိုမျိုးအုတ်ချုပ်ခွင့်ပေးထားလဲဆိုတဲ့အရာနဲ့နော်ပတ်သက်ပြီးတော့မှကျွန်တော်ဒီနေ့လေ့လာသွားမှာဖြစ်ပါတယ်ရေလွှမ်းမိုးနေတဲ့အချိန်မှာကျတော့ကဘာကြီးကအပြစ်နဲ့ပြည့်သွားပါပြီဘာကြောင့်လဲအာဒန်နဲ့အေဝါကအေဒီဥယျာဉ်ကနေနင်ချခြင်းကိုခံရတယ်ဘာကြောင့်လဲဒီဖျားသခင်စကားကိုနားမထောင်ဘူးမစားနဲ့ဆိုတဲ့ဒီကိုစားတဲ့အတွက်ကြောင့်အပြစ်ထဲကိုရောက်ရှိသွားတာဖြစ်တယ်ဆိုတော့အာဒန်နဲ့အေဝါအပြစ်ထဲကိုရောက်ရှိတဲ့အချိန်နဲ့စပြီးတော့မှလူသားတွေအလုံးကအပြစ်ထဲကိုရောက်ရှိသွားတယ်ဒါပေမဲ့ဖျားသခင်ကဘာကြီးကိုမစေကြောသေးဘူးဆိုတော့သူတို့ကအာဒန်နဲ့အေဝါရှိနေတဲ့အတိုင်းနော်ကဘာကြီးအခြေအနေအတိုင်းတယံဇာတအတိုင်းရေဘူးရအတိုင်းအဲ့သူတို့ကဒီရေမကြီးခင်မှာပေါ့နော်ကဘာကြီးတစ်ခုလုံးရေမကြီးခင်မှာသူတို့ကအာဒန်နဲ့အေဝါနေတဲ့ကဲ့သို့ကဘာကြီးအခြေအနေမှာနေတယ်ဒါပေမဲ့ရေလွှမ်းမိုးခြင်းပြီးတဲ့အခါမှာရောဘလို့ဖြစ်တယ်လဲဆိုရကိုကျမတို့သင်ခန်းစာဒီနေ့သွားမှာဖြစ်ပါတယ်ဆိုတော့ကဘာလူသားအုပ်ချုပ်မှုကဘလို့မျိုးအုပ်ချုပ်မှုလဲဘုရားသခင်ကအာဒန်နဲ့အေဝါကိုနော်သူတို့အပြစ်မလုပ်ခင်မှာအေဒင်ဥယျာဉ်ထဲမှာဘုရားသခင်ကလူအာဒန်နဲ့အေဝါကိုဘသူတွေကိုအုပ်ချုပ်ခွင့်ပေးလဲဆိုတော့နော်အဲ့ဒီအေဒင်ဥယျာဉ်ထဲမှာရှိတဲ့အရာအမှန်တမျှကအာဒန်ရဲ့လက်ထဲမှာရှိတာဖြစ်တယ်ဆိုလိုတာကအာဒန်ကအုပ်ချုပ်ရတာဖြစ်တယ်ဘုရားသခင်ကအာဒန်ကိုအုပ်ချုပ်ခွင့်ပေးထားတာဖြစ်တယ်သို့တော်ညာလည်းပဲဘုရားသခင်တို့အမြဲတမ်းတတိယနေဖို့ရင်တော့ဘုရားသခင်ကတစ်ပင်အလဲမှာဥယျာဉ်အလဲမှာတစ်ပင်တစ်ပင်ဖြစ်တယ်ကောင်းမကောင်းတည်ကျွမ်းရအပင်ကိုထားတယ်ထားရတဲ့ရွယ်ချက်ကနော်အပြောထားတာမဟုတ်ဘူးသူတို့ထက်တာတဲ့သူတယောက်ရှိတယ်ဆိုတော့အမြဲအမိတ်ရဖို့ရင်တော့ဘုရားသခင်အဲ့ဒီကိုထားပြီးတော့မှမစားရဘူးဆိုပြီးတော့အမိတ်ထုတ်ထားတာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီကိုစားတဲ့နေ့မှာသူတို့ကနော်ဘုရားသခင်ကိုစန့်ကျင်ခြင်းနဲ့နော်သဘောဖြစ်တယ်ဆိုတာကိုသူတို့ကိုသူသေပြတာဖြစ်သွားတာဖြစ်တယ်ဆိုတော့ဘုရားသခင်ကကောင်းမကောင်းတည်ကျွမ်းရအပင်ကိုထားတယ်သို့တော်လည်းပဲအာဒန်နဲ့အေဝါကိုဘုရားသခင်ကဒီနော်ဥယျာဉ်ထဲမှာရှိတဲ့တတိဆန်တတော်ကအရာအလုံးကိုအုပ်ချုပ်ခွင့်ပေးတယ်နာမည်ကိုတောင်မှဘုရားသခင်ကပေးခွင့်အာဒန်ကိုပေးခွင့်ပေးထားတာဖြစ်တယ်ဆိုတော့အဲ့ဒီနော်ကဘာကြီးအဲ့ဒါကရေမလွှမ်းမိုးခင်မှာဖြစ်တဲ့အရာဖြစ်တယ်အခုကရေလွှမ်းမိုးပြီးတဲ့အခါမှာကဘာကြီးအခြေအနေကအရင်တော့ကလို့မဟုတ်တော့ဘူးဘလို့ဖြစ်သွားပြီလဲဆိုတော့ original နဲ့မတူတော့ဘူး original တော့အဲ့ဒီတော့ရာသီဥတုဆိုတာလည်းမရှိဘူး။နွေရာသီ၊ဆောင်းရာသီ၊မိုးရာသီဆိုတာမရှိဘူး။ဒါပေမဲ့ရေလွှမ်းမိုးခြင်းပြီးတဲ့အခါမှာရာသီဥတုတွေဖြစ်ပေါ်လာတာဖြစ်တယ်။နော်။နွေရာသီဖြစ်လာတယ်၊မိုးရာသီ၊ဆောင်းရာသီဖြစ်တယ်။လူအသက်တွေကလည်းတဖြည်းဖြည်းတိုးတိုးလာတယ်။အရင်တုန်းကကြတော့ဒီရေလွှမ်းမိုးခြင်းမတိုင်ခင်မှာလူတယောက်ရဲ့သက်တမ်းကအနှစ်ပေါင်းနော်1000ကျော်လောက်သူတို့အသက်ရှင်အဲဒါကြောင့်မလို့ millennium လို့ခေါ်တယ်။နှစ်ပေါင်းရာကျော်မကသေးဘူး1000ကျော်သူတို့နေခွင့်ရခဲ့တဲ့ကာလဖြစ်တယ်ဒါပေမဲ့
လူသားတွေကအပြစ်ကိုလုပ်တယ်ဖခင်ရဲ့စကားကိုနားမထောင်တော့ဘူးသူတို့ရဲ့အကြိုက်သူတို့ရဲ့နော်ကျွန်မတို့လူသားတွေရဲ့အတွေးအခေါ်တိုင်းလိုက်လျှောက်တဲ့ခါမှာဘုရားသခင်ကိုဆန့်ကျင်တဲ့ခါမှာဘုရားသခင်ကမဟုတ်တော့ဘူးလောကကဆေးကြောရတော့မယ်ဆိုပြီးတော့မှကဘာကြီးကိုဆေးကြောအဲ့ဒါကနော်ကဘာဦးကျန်ခန်းကြီး6:8ထဲမှာကျွန်တော်တို့ဖတ်ရင်သိရမှာဖြစ်တယ်နော်အကယ်၍သိချင်တယ်ဆိုရင်ကျန်စာကိုဖတ်ပါကဘာဦးကျန်ပထမပိုင်းမှာအရာကိုဘုရားသခင်တိကျဖော်ပြထားတာဖြစ်တယ်ဆိုတော့ဒီရေလွှမ်းမိုးခြင်းပြီးတဲ့အခါမှာကဘာအုပ်ချုပ်မှုကနော်ကဘာလူသားတွေရဲ့အုပ်ချုပ်မှုကမတူညီတော့ဘူးအရင်ကလိုမတူညီတော့အပြစ်ရှိလာတယ်ဘယ်လိုမျိုးအပြစ်လဲဆိုတော့နော်ကွဲပြားခြားနာခြင်းတွေရှိလာတယ်ဒီကွဲပြားခြားနာခြင်းကအပြစ်ရဲ့ရလည်းဖြစ်တယ်အပြစ်ရှိတဲ့အတွက်ကြောင့်နော်လူသားတွေကနော်ဘုရားသခင်ပေးထားတဲ့ဘုရားသခင်အသွေးအခေါ်တိုင်းမသွေးတက်တော့ဘဲနဲ့လူရဲ့အကြံစီငါဆိုတဲ့စာတန်ရဲ့အသွေးခေါ်တိုင်းလိုက်လျှောက်တဲ့အခါမှာကွဲပြားမှုတွေဖြစ်လာတယ်ဘုရားရဲ့အလိုတော်သူတို့အသက်မရှင်တော့ဘူးနော်ကွဲပြားမှုတွေဖြစ်လာတဲ့အတွက်ကြောင့်တက်ဖြတ်ခြင်းတွေဖြစ်လာတယ်နော်အဲ့ဒါကလူတွေရဲ့အုပ်ချုပ်မှုအရင်တော့ဆိုရင်တက်ဖြတ်မှုတွေမရှိဘူးတိရစ္ဆာန်နဲ့ပြောပနော်အဲ့ဒါကတော့အရင်ဥယျာဉ်ထဲမှာပေါ့နော်ပြီးတော့အဲ့ဒီရေလွှမ်းမိုးခြင်းမတိုင်ခင်မှာလည်းပဲနော်သူတို့အသက်တာမှာသူတို့ကဘုရားသခင်ပေးထားတဲ့တင်စားတာတွေပြုစုဒါပေမဲ့ဒီရေလွှမ်းမိုးခြင်းပြီးတဲ့အခါမှာလူတွေကအပြစ်များတဲ့ထက်များပြီးတော့မှနော်တက်ဖြတ်ခြင်းတွေဖြစ်လာတယ်တောက်ကျူးခြင်းနော်စားကျူးခြင်းတွေဖြစ်လာတယ်ပြီးတော့အကျင့်စာရိတ္တတွေပြက်လာတယ်နော်ဆိုတော့တက်ဖြတ်ခြင်းတွေကိုဘုရားသခင်ကကျမ်းစာထဲမှာဘယ်လိုမျိုးဆုံးဖြတ်ရမလဲဆိုရကိုကဘာဦးကျန်ခန်းကြီး9ပိုင်ငယ်6ကိုဖတ်ရအောင်အဲ့ထဲမှာနော်အဲ့ဒါကရေလွှမ်းမိုးခြင်းပြီးတဲ့အခါမှာဖြစ်တဲ့အရာတွေဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဒီခဏကျွန်တော်လေ့လာတဲ့သင်ခန်းစာကရေလွှမ်းမိုးခြင်းပြီးတဲ့အချိန်ကနေစပြီးတော့မှဖြစ်ပျက်တဲ့အရာတွေကိုကဘာကြီးပေါ်မှာဖြစ်ပျက်တဲ့အရာတွေကိုကျွန်တော်တို့လေ့လာနေတာဖြစ်ပါတယ်ဆိုတော့ဒီတက်ဖြတ်ခြင်းတွေနော်လူအစည်းအဝေးလူ society မှာပေါ့နော်လူအဖွဲ့အစည်းမှာမကောင်းတဲ့ကွဲပြားခြင်းနော်တောက်ကျူးခြင်းလွန်ကျူးခြင်းသူတစ်ပါးနော်ပေါ်မှာချစ်ချင်းမေတ္တာတွေမရှိတော့ဘူးတက်ဖြတ်ခြင်းတွေဖြစ်လာတယ်အဲ့ဒီအရာကိုကျွန်တော်တို့ကဘာဦးကျန်ခန်းကြီး9အပိုင်ငယ်6ထဲမှာကျမ်းစာကဘယ်လိုပြောထားလဲဆိုတော့အလုံးထိပ်ပြီးဆိုရင်အတူတူကဖတ်ရအောင်ကဘာဦးကျန်ခန်းကြီး9အပိုင်ငယ်6ကဘာဦးကျန်ခန်းကြီး9အပိုင်ငယ်6အကျဉ်သူသည်လူရဲ့အသွေးကိုသွန်း၏ထိုသူရဲ့အသွေးကိုလူလက်ဖြင့်သွန်းရမည်အကြောင်းမူကားဖျားသခင်သည်မိမိပုံတရံနဲ့အညီလူကိုဖန်ဆင်းတော်မူ၏ဆိုတော့နော်ဘုရားသခင်ကလူအကယ်၍တက်ဖြတ်ခြင်းတွေရှိပြီဆိုရင်ဘယ်လိုမျိုးပြန်လဲပြီးတော့မှတုံ့ပြန်ရမလဲဆိုတဲ့အရာကိုနော်တုံ့ပြန်ရမယ်ဆိုတာထက်ဘယ်လိုမျိုးအပြစ်ပေးရမလဲဆိုတဲ့အပြစ်ပေးခြင်းတွေကိုဘုရားသခင်ကကျမ်းစာထဲမှာဖော်ပြထားတယ်အသွေးကိုသွန်းတယ်ဆိုရင်အဲ့ဒီလူရဲ့အသွေးကိုပြန်သွန်းရမှာဖြစ်တယ်အဲဒါကြောင့်မလို့အခုတရားရုံးတွေမှာနော်ကျမတို့အခုခေတ်မှာလည်းပဲအဲ့ဒါကယနေ့ထိတိုင်အောင်ရှိနေတာဖြစ်တယ်လူအတက်ကိုတက်ပြီးဆိုရင်နော်တရားရုံးကလည်းတေမိတ်ချတာဖြစ်တယ်အဲ့ဒါကကျန်းစာနဲ့ကိုက်ညီတာအရာဖြစ်တယ်နော်ပြီးတော့ကျန်းစာထဲမှာကျမတို့ဖတ်ကြည့်တဲ့အခါမှာလက်တစ်ချောင်းကိုဖြတ်တယ်ဆိုရင်အဲ့ဒီလက်တစ်ချောင်းဖိရမယ်ဆိုပြီးတော့မှကျန်းစာထဲမှာလည်းကျမတို့ကိုဘုရားသခင်ပြည့်ညတ်ထားတာဖြစ်တယ်ဆိုတော့အဲ့ဒီပြည့်ညတ်ချက်တွေကဘယ်မှာလာလဲဆိုတဲ့အရာကိုကျမတို့အရင်းမြစ်ကိုပြန်ကြည့်တဲ့အခါမှာကျန်းစာဖြစ်နေတယ်ဘုရားရဲ့နှုတ်ကပတ်တော်ဖြစ်နေတယ်ဒါပေမဲ့ကျမတို့လူသားတွေကမယုံချင်ဘူးဘုရားဆိုတာမရှိဘူးဆိုတာသူရဲ့စိတ်ထဲမှာစွဲမြဲထားတဲ့အတွက်ကြောင့်နော်နှုတ်ကပတ်တော်ဆိုတာကဘုရားရဲ့စကားဆိုတဲ့အရာကိုလည်းသူတို့မယုံကြည်ချင်ကြဘူးတိုးတော်ညာလည်းပဲဒီဥပဒေတွေဖြစ်ပေါ်လာရခြင်းရဲ့အကြောင်းရင်းကဘုရားရဲ့နော်ပြည့်ညတ်ချက်တွေဖြစ်တယ်ဆိုတော့အကယ်၍အသေးသက်ချင်းတွေဖြစ်ပေါ်တယ်ဆိုရင်ပြန်ပြီးတော့မှသူတို့ရဲ့အပြစ်ဒဏ်ကကိုယ့်ရဲ့အသက်ကိုပြန်ပေးရမှာဖြစ်တယ်ပြီးတော့တောက်ကျူးခြင်းတွေနော်ပြီးတော့အကျင့်စာရိတ္တပြတ်ပြားခြင်းတွေကိုကျမ်းစာကဘလို့ဖော်ပြထားလဲဆိုတော့ကဘာဦးကျန်ခန်းကြီး9အဲ့ဒီအခန်းကြီး9ထဲမှာပဲအပိုင်ငယ်20ကနေပြီးတော့မှ29ထဲမှာကျမ်းစာကဘလို့ပြောထားတယ်လဲဆိုတော့ကဘာဦးကျန်ခန်းကြီး9အပိုင်ငယ်20ကနေ29ဒီရာကတောက်ကျူးခြင်းတောက်စားခြင်းအကျင့်စာရိတ္တပြတ်ခြင်းအကြောင်းပြောတာဖြစ်တယ်ကဘာဦးကျန်ခန်းကြီး9အပိုင်ငယ်20ကနေပြီးတော့မှ29ထဲမှာကျမတို့ဖတ်ရအောင်နောဧသည်လဲလို့သောအတက်ကိုပြုစု၍စပြစ်ဥယျင်ကိုစိုက်လေ၏စပြစ်ကိုလည်းတောက်၍ရင်မှုသဖြင့်မိမိတဲ၌အဝတ်မချုံပဲနေလေ၏ခါနန်၏အဘယာဟာမသည်
မိမိအဘအ၌အဝတ်အချီရှိသည်ကိုမြင်လျင်ပြင်မာရှိသောအကိုနှစ်ယောက်ကိုပြောလေ၏ရှေမနှင့်ယာဖတ်တို့သည်အဝတ်ကိုယူ၍ပခုံးပေါ်မှတင်ပြီးလျင်နောက်သို့ဆုတ်သွား၍မိမိအဘ၌အဝတ်အချီရှိသည်ကိုဖုံးကြ၏ရှိကြသည်ကိုဖုံးကြ၏သူတို့သည်ပြင်သို့မျက်နှာပြုသောကြောင့်မိမိအဘ၌အဝတ်အချီစီရှိသည်ကိုမမြင်ရနောဣသည်ရစ်မူးချင်းပြောက်၍နိုးသောအခါမိမိ၌တားငယ်ပြုသည်ကိုသိလျင်ခါနန်သည်ကြိမ်ချင်းကိုခံရပါစေအကိုတို့၏ကျွန်တို့၌ကျွန်ဖြစ်ပါစေဟုဆို၏တဖန်ရှေမ၏ဖျားသခင်ထာဝရဘုရားသည်မင်္ဂလာရှိတော်မူစေသည်ခါနန်သည်ရှေမ၏ကျွန်ဖြစ်ပါစေဖျားသခင်သည်ယာဖတ်ကိုကျယ်စေတော်မူသဖြင့်ရှေမ၏တဲကိုတွင်နေပါစေခါနန်မူကသူ၏ကျွန်ဖြစ်ပါစေဟုဆိုလေ၏ဆိုတော့နောဣခေခရဲကနော်ရေကြီးချင်းပြီးအခက်ပြီးကတဲ့ကိုကလူတွေကနော်တောက်စားခြင်းနေနော်တောက်ကျူးလွန်းလို့ဘလို့လဲသူတို့အနေအထိုင်ဆင်ခြင်းမသိတော့ဘူးနော်သူတို့ရဲ့အကျင့်စာရိတ္တတွေကပြက်ပြားသွားတယ်အဲ့ဒါကဥပမာဖြစ်တယ်နော်ဘယ်လောက်ထိကျမတို့လူသားတွေကပြင်းများတယ်ဆိုတာဥပမာဖြစ်တယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့လျှို့ဝှက်ကြံစီကြတယ်ဖယားသခင်ထက်သားအောင်ငါကနော်ဖယားသခင်ထက်သားအောင်ဆိုပြီးတော့မှလျှို့ဝှက်ပူးပေါင်းကြံစီမှုတွေကဖယားသခင်အလိုတော်ကိုလိုက်လျှောက်ဖို့ရန်အတွက်နှောင့်နှေးစေတဲ့အပြင်ကျမတို့ဖယားသခင်ကိုယုံကြည်ခြင်းကနေပြီးတော့မှနော်ဖယ်ရှားပေးတာဖြစ်ဖယ်ရှားအရာမကောင်းတဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုလည်းကျမ်းစာကဒီလူအုပ်ချုပ်မှုမှာမတရားတဲ့အရာပေါ့နော်ဖြစ်တယ်ဆိုတဲ့အရာကိုကျမတို့ကိုဖော်ပြသွားတာဖြစ်တယ်ဆိုတော့တတိယအချက်အနေနဲ့လျှို့ဝှက်စွာကြံစီခြင်းနော်လျှို့ဝှက်စွာကြံစီခြင်းတွေကိုကျွန်တော်ဘယ်ထဲမှာတွေ့ရတယ်လဲဆိုတော့ကပ္ပဦးကျမ်းခန်းကြီး7အပိုင်ငယ်တိကနေ9ထဲမှာဘာဘလုံရဲတိုက်ကြီးကိုသူတို့တိုက်တိဆောက်တဲ့အခါမှာသူတို့ကဟာငါတို့နော်ကောင်းကင်ကိုထိတဲ့အထိငါတို့စောက်မယ်အဲ့ဒါဆိုရင်လူတွေကလည်းငါတို့ကိုနော်တကယ်ကိုငါတို့ကထင်ရှားမယ်နော်ပြီးတော့ဖျားလိုဖြစ်မယ်ဆိုတဲ့စိတ်တွေရှိတဲ့အတွက်ကြောင့်ဘုရားသခင်မဖြစ်တော့ဘူးဆိုပြီးတော့မှเนาะကျမတို့အဖြစ်တွေကိုပေါ်ပြဖို့ရန်ကျမ်းစာထဲမှာရေးသွင်းထားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကပ္ပဦးကျမ်းခန်းကြီး7ပိုက်ငယ်1ကနေ9ထဲမှာကျမတို့ဖတ်ကြည့်တဲ့အခါမှာတွေ့ရမှာဖြစ်တယ်အလုံးကပ္ပဦးကျမ်းခန်းကြီး7ပိုက်ငယ်1ကနေ9ကိုအတူတူကဖတ်ရအောင်အလုံးတွေ့ပြီးဆုံးဖတ်ကြပါစို့ကပ္ပဦးကျမ်းခန်းကြီး7ပိုက်ငယ်1မှာကိုမြေကြီးသားအပေါင်းတို့သည်ဘာသာတစ်မျိုးသည်စကားတစ်မျိုးသည်ရှိကြသည်ဖြစ်၍အရှိမျက်နာမှခရီးသွားသည်ဖြင့်ရှိနာပြည်၌မြင်းကြီးရအရက်ကိုတွေ့၍နေရာချကြ၏သူတို့ကလည်းလာကြအုတ်ကိုလှုပ်၍ခိုင်မာစွာဖုတ်ကြကုန်အောင်ဆိုဟုတယောက်ကိုတယောက်ပြောကြ၏ထို့သို့ကြောက်အရာ၌အုတ်ကို၎င်းတရွက်အရာ၌ရေညှိတစ်မျိုးကို၎င်းရပြီးလင်လာကြမြေကြီးတစ်ပြင်လုံး၌အရက်ကွဲပြားမိကိုစိုးရွံ၍မြို့ကို၎င်းမိုးကောင်းကင်သို့မိရသောရဲတိုက်ကို၎င်းတီလှုပ်သည်ဖြင့်ကြော်စောကိတ်တိရှိစေခြင်းကပြုတ်ကြကုန်ဟန်ဟုပြောဆိုကြ၏ထို့သောလူသားတို့တီလှုပ်သောမြို့နှင့်ရဲတိုက်ကိုကြည့်ရှုခြင်းကထာဝရဘုရားသည်ဆင်းသက်တော်မူ၏ထာဝရဘုရားကကြည့်ရှုလောလူတစ်မျိုးသည်စကားတစ်မျိုးသည်ရှိသည်ဖြစ်၍သူတို့သည်ဤအမှုကိုအဦးပြုကြပြီယခုကြံစီသမျှတို့ကိုအစီအသားမရှိသူတို့ပြုကြလိမ့်မည်လာကြဆင်းသက်ကြကုန်ဟန်သူတို့သည်အချင်းချင်းနားမလည်စေခြင်းကသူတို့စကားကိုရှုပ်ထွေးကြကုန်အံ့ဟုမိန့်တော်မူ၏ထို့သောထာဝရဘုရားသည်သူတို့ကိုမြေကြီးတစ်ပြင်လုံး၌အရက်ကွဲပြားစေတော်မူသဖြင့်သူတို့သည်မြို့ကိုမတည်ဘဲနေကြ၏တို့ဖြစ်၍ထိုမြို့၌ထာဝရဘုရားသည်မြေကြီးသားအပေါင်းတို့၏စကားကိုရှုပ်ထွေး၍သူတို့ကိုမြေကြီးတစ်ပြင်လုံး၌အရက်ကွဲပြားစေတော်မူသောကြောင့်ထိုမြို့သည်ဘာဗလုန်မြို့ဟူ၍တွင်သည်ဆိုတော့ဘုရားသခင်ရဲ့နော်ဂုံထက်သူတို့ရဲ့ကြော်စောကိတ်တိကိုအထူးအဦးပြုတဲ့အတွက်ကြောင့်ဘုရားသခင်ကမကြိုက်ဘူးနော်ဘာကြောင့်လဲသူတို့ကဘာမှမဟုတ်ဘူးဆိုတော့သူတို့ကိုမသိဘူးမသိတဲ့အပြင်ဘုရားရဲ့နေရာကိုလူယူခြင်းလေအဲ့ဒါကြောင့်မလို့ဘုရားသခင်ကသူတို့ကိုနော်ချက်ချင်းတေးဆိုပြီးတော့မှအမိတ်မပေးတာတော်သေးတယ်ဘုရားသခင်ကတနာချင်းကယုဏနဲ့ပြည့်စုံတဲ့အတွက်ကြောင့်နော်သူတို့ကိုတကယ်ကြီးမားတော့ပြစ်ဒဏ်မပေးဘဲနဲ့ဘာသာစကားနော်ကွဲခိုင်းလိုက်တာနဲ့ဘာမှလုပ်လို့မရတော့ဘူးနော်ဆိုတော့ဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာဘုရားသခင်တနာချင်းကယုဏကိုတွေ့နိုင်တယ်လို့ဘုရားသခင်တကိုးတော်ကိုကျွန်တော်တွေ့နိုင်တယ်
ဆိုတော့ဘာသာစကားတွေဘယ်လိုမျိုးထွက်လာလဲဘာသာစကားတွေကွဲပြားခြင်းအရင်မြစ်ကဘယ်ရလဲဆိုတော့ကပောက်ကျန်ခန်းကြီးကိုဖြစ်တယ်နော်ဘယ်တမိုင်းမှရှာနေစားမလို့ဘူးကျန်းစာထဲမှာဘုရားခင်တီးတီးကြကြရှင်းရှင်းလင်းလင်းနော်ပေါ်ပြထားတာဖြစ်တယ်ကပောက်ကျန်အခန်းကြီးကိုထဲမှာကျမတို့သိနိုင်မှာဖြစ်တယ်ဘယ်ညမှာပဲရှာရကျမတို့တွေ့နိုင်မှာမဟုတ်ဘူးကျန်းစာထဲမှာပဲကျမတို့တွေ့နိုင်မှာဖြစ်တယ်ဆိုတော့နော်လူသားတွေကဘုရားရဲ့ဂုံကိုမရှာဘဲနဲ့ကိုယ့်ရဲ့ဂုံကိုယ့်ရဲ့ကြော်စောကိတ်တိကိုရှာတဲ့အတွက်ကြောင့်ဒီအုပ်ချုပ်မှုတွေကအရင်လိုမဟုတ်တော့ဘူးဘုရားရဲ့နော်နာမကိုချီးမွမ်းတဲ့အရာမဟုတ်တော့ဘဲနဲ့ဘုရားရဲ့နာမကိုရှုံချတဲ့အုပ်ချုပ်ခြင်းတွေဖြစ်တဲ့အတွက်ကြောင့်ကဘာကြီးဒီကဘာကြီးတစ်ခုလုံးကစိုးတထဆွေးရုပ်လာတဲ့အပြင်အသေးတက်ခြင်းနော်တက်ဖြတ်ခြင်းခိုးခြင်းနော်ပြီးတော့တောက်စားခြင်းကျူးလွန်ခြင်းပြီးတော့အကျင့်စာရိတ္တပြတ်ခြင်းဘုရားသခင်ထက်တာလွန်မယ်ဆိုတဲ့ကြံစီမကောင်းသောအကြံစီများကိုကြံစီခြင်းတွေကတဖြည်းဖြည်းချင်းများတစ်ထက်များလာတာဖြစ်ပါတယ်။ဒါအပြင်အခုနောက်ဆုံးတော့ကာလမှာအဲ့ဒီထက်ပိုဆိုးတဲ့အရာတွေကဖြစ်လာပြီ။မိတ်ဆွေကျမတို့အသက်တာမှာနော်ဘုရားရဲ့နှုတ်ကပတ်တော်တိုင်းလိုက်လျှောက်အသက်မရှိဘူးဆိုရင်ကျမတို့လည်းဒီအပြစ်ထဲမှာနော်အလိုလိုနေနဲ့ပါသွားမှာဖြစ်တယ်။ဘာကြောင့်လဲကျမတို့ကိုယ်တိုင်ကိုကအပြစ်သားဖြစ်တဲ့အတွက်ကြောင့်အပြစ်လုပ်ဖို့ဆိုတာဝင်မလေးဘူး။နော်ကျမတို့ဝင်လေးတဲ့အရာကဘုရားရဲ့နှုတ်ကပတ်တော်ကိုလိုက်လျှောက်ဖို့နော်အရန်ကိုဝင်လေးကြတယ်။ဘာကြောင့်လဲဘုရားရဲ့နှုတ်ကပတ်တော်ကကျမတို့အပြစ်ရဲ့လိုချင်တဲ့အရာနဲ့ဆန့်ကျင်မဖြစ်တဲ့အတွက်ကြောင့်ကျမတို့ဘုရားအလိုတော်ကိုမလိုက်လျှောက်နိုင်တော့ဘူး။အရင်တုန်းကတော့နော်အပြစ်မရှိသေးခင်ကတော့ဘုရားရဲ့အလိုတော်တန်ကျမတို့က100% fully အသက်ရှင်နေတိုးတော်ညာလည်းပဲအပြစ်ရောက်ရှိလာတဲ့အခါမှာဘုရားသခင်အလိုတော်နဲ့ကျမတို့အလိုတော်နဲ့ကနော်ပြောင်းပြန်3နဲ့4လိုပဲနော်ကြောချင်းကလုံးဝကိုမတက်ဆိုင်သလိုမျိုးဒါပေမဲ့ကျမတို့ဘုရားသခင်ကကျမတို့ဘလောက်ပဲအပြစ်များသည်ဖြစ်ပါစေကျမတို့ရဲ့အပြစ်အခြေအနေကိုနော်မကြည့်ဘဲနဲ့တကယ်ဆိုရင်ကျမတို့ဘုရားသခင်ကကျမတို့အုပ်ချုပ်ခွင့်ကိုနော်ရုပ်သိမ်းလို့ရတယ်မင်းတို့တွေငါရဲ့စကားကိုနားမထောင်ဘူးအပြစ်ကိုလှုပ်တဲ့အတွက်ကြောင့်ငါမင်းတို့ရဲ့အုပ်ချုပ်မှုလောကမှာနော်အုပ်ချုပ်နိုင်တဲ့အုပ်ချုပ်မှုတွေကရုပ်သိမ်းနေဆိုပြီးတော့ဘုရားသခင်ရုပ်သိမ်းသွားလို့ရတယ်တိုးတော်ညာလည်းပဲဘုရားသခင်မရုပ်သိမ်းပဲနဲ့နော်ကျမတို့ရဲ့အပြစ်အခြေအနေကိုနော်မူမထားပဲနဲ့ကျမတို့ကိုဆက်လက်ပြီးတော့မှသူ့ရဲ့ဂတိအတိုင်းနော်ဂတိအတိုင်းကျမတို့ကိုဆက်လက်ပြီးတော့မှအုပ်ချုပ်ခွင့်ပေးတာဖြစ်တယ်ဆိုတော့ဒီဘုရားသခင်ရဲ့ဂတိကကျမတို့ကောင်းလို့မဟုတ်ဘူးသူကောင်းလို့ဖြစ်တယ်သူကတနာခြင်းဂရုဏာနဲ့ပြည့်လို့ဖြစ်တယ်အကယ်၍သာဘုရားသခင်ကတနာခြင်းဂရုဏာနဲ့မပြည့်ဘူးဆိုရင်မရှိဘူးဆိုရင်ကျမတို့လူသားတွေကယ်တင်ခြင်းနော်ရဖို့မျှော်လင့်လို့မရယုံတင်နော်ကယ်တင်ခြင်းဆိုတာဘာလဲဆိုတာသိခွင့်မရတဲ့အပြင်လောကမှာအုပ်ချုပ်မှုတရိတ်ဆန်တွေကကျမတို့ပြန်ပြီးတော့မှအုပ်ချုပ်ရမှာအကယ်၍ဘုရားသခင်ကကျမတို့ရဲ့အုပ်ချုပ်ခြင်းတွေကိုရုပ်သိမ်းခဲ့မယ်ဆိုရင်ဒါပေမဲ့ဘုရားသခင်အဲ့ဒီအရာတွေကိုမလုပ်ခဲ့ဘူးဘာကြောင့်လဲသူ့ရဲ့ချစ်ချင်းမေတ္တာကိုပြတာသူ့ရဲ့တနာခြင်းဂရုဏာကိုကျမတို့ကိုပြတာတယ်ကျမတို့ကမမြင်နိုင်ဘူးသူကဂတိနဲ့ပြည့်စုံတဲ့ဘုရားသူ့ရဲ့ဂတိအပေါ်မှာတစ္ဆာရှိတဲ့ဘုရားသခင်ဖြစ်တယ်ကျမတို့ကိုသူ့ပုံတံနဲ့အညီဖန်ဆင်းထားတဲ့အတွက်ကြောင့်ကျမတို့ပေါ်မှာချစ်ချင်းမေတ္တာအပြည့်ရှိတယ်ဆိုတာကိုကျမတို့သိစေခြင်းတယ်ဘုရားသခင်ကကျမတို့စီကနေလိုချင်တဲ့အရာကကျမတို့နောင်တနဲ့သူ့စီကိုတိုးဝင်ဖို့ဖြစ်တယ်အဲ့ဒါပဲနော်နောင်တနဲ့တိုးဝင်ပြီးတော့မှဘုရားရှိတယ်ဘုရားသခင်ကငါတို့ကိုကယ်တင်ရှင်ဖန်ဆင်းရှင်ဖြစ်တယ်ဆိုတဲ့အရာကိုသိယုံနော်သူ့ကိုယုံကြည်ယုံနဲ့တင်ကျမတို့ကယ်တင်ခြင်းကိုရရှိမှာဖြစ်တယ်နော်ယုံကြည်ယုံနဲ့တင်ဆိုပြီးတော့မှယုံကြည်ပြီးတော့မှကိုကြိုက်တာလုပ်လို့လည်းမရပါဘူးနော်အကယ်၍လူတက်ကိုချစ်တယ်ဆိုရင်ကျမတို့နော်ချစ်တယ်ပြောပြီးတော့မှမပြီးသွားဘူးနော်ကိုချစ်တဲ့အရာကိုတက်သေးပြဖို့ရန်သူမကြိုက်တဲ့အရာကျမတို့မလုပ်ဘူးသူကြိုက်တဲ့အရာဆိုရင်ကျမတို့လုပ်ချင်အဲ့လိုပဲဘုရားသခင်ကိုယုံကြည်တယ်ပြောပြီးတော့မှနော်ကိုယ့်ရဲ့ယုံကြည်မှုကိုမပြဘူးဆိုရင်အဲ့ဒါကအလကားပဲဖြစ်တယ်ဆိုတော့ဘုရားသခင်ကသူ့ရဲ့ချစ်ချင်းမေတ္တာသူ့ရဲ့ဂရုဏာသူ့ရဲ့နော်ကောင်းမြတ်ခြင်းတွေကိုကျမတို့ကိုပြသခဲ့ပြီးပြီသူကဂတိတည်တဲ့ဘုရားဖြစ်တယ်သူ့ရဲ့ဂတိတွေကဘာလဲဆိုတော့ကပ္ပဦးကျမ်းခန်းကြီး7နဲ့ပိုက်ငယ်1ကနေ3ထဲမှာအာဗြဟံကိုပေးထားတဲ့ဂတိကယနေ့ထိတိုင်အောင်ကျမတို့အသက်တာမှာနော်အသက်ရှင်နေသေးတာဖြစ်ပါတယ်ဘုရားသခင်ကသူ့ရဲ့ဂတိကိုဘယ်တော့မှမဖြတ်တယ်လို့ဘယ်တော့မှလည်းမေ့လျော့ခြင်းမရှိဘူးကျမတို့ကနော်ဒီနေ့ဂတိပေးပြီးတော့မနှက်ဖြန်မသိတော့ဘူးမေ့သွားပြီအထူးသဖြင့်
ကျမဆိုရမ်းမိတတ်တဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်နော်တခုခုပြောပြီးဆိုရင်တခုခုလုပ်မယ်လို့အကောင့်ထဲမှာနော်စဉ်းစားထားပြီးဆိုရင်နောက်တနာရီဝက်လောက်ကြာပြီဆိုမေ့သွားပြီတစ္ဆာနော်တစ္ဆာဆိုတာကလူသားတွေမှာအရန်ကိုရှားပါတယ်ဖယားသခင်ကသာကျမတို့ကိုဉာဏ်ပညာမပေးဘူးဆိုရင်ကျမတို့ဘလောက်ပဲမတ်ဘလောက်ပဲနော်ဒါလုံးမယ်ဒီဟာလုံးမယ်ဟိုမနေ့ပြန်ကြငါဒါနော်အချိန်စရာဆွဲနေပင်မဲ့ဖယားသခင်ပေးထားတဲ့ဉာဏ်ပညာမရှိဘူးဆိုရင်အဲ့ဒါအလကားပဲဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်ုပ်တို့အသက်တာမှာဖယားသခင်ဘလောက်ထိရေးပါတယ်လဲဖယားသခင်ကကျမတို့ကိုဘလောက်ထိနော်ကောင်းကြီးပေးတယ်လဲဆိုတာကိုကျမတို့သိဖို့ဖယားသခင်ရှိတဲ့သူနဲ့ဖယားမရှိတဲ့သူရဲ့အသက်တာကိုကြည့်ပါလုံးဝကိုနိုင်ရှင်လို့ကိုမရပါဘူး။ဘာကြောင့်လဲဖယားရှိတဲ့သူရဲ့အသက်တာမှာဖယားသခင်ကသူ့ကိုအမြဲတမ်းကောင်းကြီးပေးအောင်တင်မကဘူးလမ်းပြတယ်သူပြုလုပ်မယ့်အရာတွေနော်ဘာလို့ရင်ဘာဖြစ်မယ်ပြီးတော့မှမကောင်းသောအရာတွေကနေပြီးတော့ဖယားသခင်ကသူ့ကိုကွဲကားတယ်ကောင်းကြီးပေးတယ်ဖယားကိုမသိတဲ့သူရဲ့အသက်တာမှာအမြဲတမ်းနော်ငြိမ်သက်ခြင်းမရှိဘူးလောကအရာတွေနဲ့သူရှုပ်ထွေးနေတဲ့အတွက်ကြောင့်သူ့အသက်တာမှာငြိမ်သက်ခြင်းမရှိသလိုနော်တစ်ခါသူ့ကိုယ်သူတော်မှနားမလည်နိုင်ဘူးတကယ်တော့ကျမတို့လူသားတွေအားလုံးကကိုယ့်ကိုယ်ကိုနားမလည်နိုင်ပါဘူးတိုးတော်ညာလည်းပဲဖယားကိုသိတော့တွေ့သက်တာမှာဖယားငြိမ်သက်ခြင်းရှိတယ်လို့ဖယားကဉာဏ်ပညာရှိတဲ့အတွက်ကြောင့်ကျမတို့ကနော်သူတပားနဲ့နိုင်လို့ရတာမဟုတ်ဘူးအဲ့ဒါကဘု து ကြောင့်လို့ဆိုဖယားကြောင့်ဖြစ်တယ်အဲ့ဒါကြောင့်မို့သိအတ္တတာမှာဖယားကိုကင်ဆွဲပါဖယားကိုမမေ့ပါနဲ့ဖယားကိုမေ့တဲ့နေ့ကသိရဲ့နော်အတ္တတာတကယ်ကိုဆုံးရှုံးခြင်းနဲ့ကြုံရမယ့်နေ့ဖြစ်တယ်ဘလောက်ပဲခက်ခဲနေသည်ဖြစ်ပါစေဖယားကိုလုံးဝမမိပါနဲ့ဖယားကိုအမြဲတမ်းနော်နံပါတ်1နေရာထားပါဘာကြောင့်လဲဆိုတော့နော်ဖယားသခင်ကကျမတို့ကောင်းကြီးပေးတဲ့ဖယားဖြစ်တယ်တချို့လူတွေကမင်းတို့ဖယားကတော်တော်တကူကောင်းဆန်တယ်သူကြီးပဲငါကြီးပဲပြောပြီးတော့မှတကယ်တော့မဟုတ်ဘူးနော်တကယ်တော့သူ့မှာအကုန်နော်ဖယားကျမတို့ကိုးကွယ်တဲ့ဖယားမှာအာနာပါဝါအကုန်ရှိတယ်နော်သူ့ကိုကိုးကွယ်ဖယားကသူ့ကိုကိုးကွယ်ခိုင်းတဲ့အရာကကျမတို့တတ်တာမှာတကယ်ဖယားသခင်ထောက်ရပြရှိတယ်ဆိုတော့သိယုံတယ်မကသေးဘူးသူ့ရဲ့တနာချင်းဂိယူနာတွေသိဖို့ရန်ဖြစ်တယ်တကယ်တော့ဖယားသခင်ကျမတို့အပြစ်ချက်ချင်းပေးလို့ရတယ်နော်အာဒဲနဲ့အေဝါအဲ့ချင်းကတဲ့ကူကဖယားသခင်သူတို့ကိုချက်ချင်းငရဲကိုချက်ချင်းတန်းသွားခိုင်းလို့ရတယ်တိုးတော်ညာလည်းပဲကဲတင်ရှင်မပေးပဲနေလို့ရတယ်တိုးတော်ညာလည်းပဲသူကကျမတို့ကိုတနာတဲ့အတွက်ကြောင့်နော်ကောင်းကြီးပေးခြင်းတဲ့အတွက်ကြောင့်သူ့ကိုကိုးကွယ်ခိုင်းတာဖြစ်တယ်ဒီကောင်းကြီးကဘာကောင်းကြီးလဲဆိုထာဝရကောင်းကြီးဖြစ်တယ်ထာဝရကယ်တင်ခြင်းဖြစ်တယ်ငွေနဲ့ဝယ်လို့မရဘူးကောင်းကုသိုလ်နဲ့ကျမတို့နော်လှုပ်ယူလို့မရဘူးဘလောက်ပဲစိတ်ထားကောင်းပေမဲ့ကျမတို့တတ်တာမှာဒီကယ်ဘုရားသခင်ပေးထားတဲ့နော်လက်ဆောင်ထာဝရအသက်လက်ဆောင်ကိုဒီတတ်တာမှာမယုံတော့လက်မခံဘူးဆိုရင်ဘလောက်ပဲငွေရေးကြေးရှိနေပါစေဘလောက်ပဲကောင်းမှုကုသိုလ်လုပ်နေပါစေသင်ရဲ့တတကကဲတင်ချင်းရရှိမှာမဟုတ်ဘူးဆိုတော့ဘုရားသခင်ကသူ့ကိုကိုယ်ခိုင်းတာအလကားမဟုတ်ဘူးနော်ကျမတို့ကောင်းဖို့အတွက်ဖြစ်တယ်နော်သူကောင်းဖို့မဟုတ်ဘူးသူကောင်းဖို့သူနော်ဘုရားကောင်းဖို့ဆိုရင်နော်သူကျမတို့တက်တော့မှစဉ်းစားပြီးမှမဟုတ်ကျမတို့ကောင်းဖို့အတွက်လူသားတွေကောင်းဖို့အတွက်လူသားတွေကဲတင်ချင်းဒီအပယ်ငရဲကနေပြီးတော့မှလွတ်မြောက်ခွင့်ရအတွက်ကျမတို့ကိုသူ့ရဲ့တဘာတိတော့ကဲတင်ရှင်ကိုပေးတာဖြစ်တယ်ဘသူအတွက်လဲဆိုတော့ကျမတို့အတွက်ဖြစ်တယ်အားကြောင့်လို့တည့်ရတတ်မှာဒီကဲတင်ရှင်ကိုမသိသေးဘူးဆိုရင်ယနေ့ပဲလက်ခံပါဒီကဲတင်ရှင်ကယေရှုဖခင်ဖြစ်တယ်ယေရှုဖခင်ကတင်တဲ့ကျွန်တော်အဖြစ်အတွက်ကြောင့်ကားထိုင်မှာတည်ခံတဲ့3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ယနေ့သူကကောင်းကင်နိုင်ငံမှာဖရာသခင်လက်ရလက်ဖက်မှာလက်ရလက်တော်မှာကျမတို့အတွက်အမြဲတမ်းဆုတောင်းပေးနေတာဖြစ်တယ်ဆိုတော့ဖရာသခင်ပြောထားတဲ့နှုတ်ကပတ်တော်တွေကိုကျမတို့အတွက်လိုက်လျှောက်ဖို့ရမခက်ခဲဘူးဆိုတော့မခက်ခဲဘူးလားဆိုတော့လည်းမဟုတ်ပါဘူးခက်ခဲပါတယ်သူ့တော်ညာလည်းပဲကျမတို့တက်တာမှာလိုက်လျှောက်အသက်ရှင်ပြီဆိုရင်ဘလောက်ပဲခက်ခဲနေပါစေနော်ဖရာသခင်ကကျမတို့ကိုကူညီမှာဖြစ်တယ်ဖရာသခင်ကောင်းကြီးပေးမှာဖြစ်တယ်ဘသူကောင်းဖို့လဲဆိုတော့ကျမတို့ကောင်းဖို့အတွက်ဖြစ်တယ်သူကောင်းဖို့မဟုတ်ဘူးနော်သူကောင်းဖို့အတွက်ဆိုရင်ကျမတို့တက်တောင်စဉ်းစားမှာမဟုတ်ဘူးဒါပေမဲ့သူနော်ကျမတို့ကောင်းဖို့အတွက်ကျမတို့ခံရမယ့်အရာတွေကိုသူကမကြည့်ရတဲ့အတွက်ကဲတင်ရှင်ကိုပေးတာဖြစ်တယ်သူရဲ့နှုတ်ကပတ်တော်တွေကိုပေးတာဖြစ်တယ်ဆိုတော့နော်အဲ့ဒီအဖြစ်တွေအားလုံးကြောင့်လောကလူသားတွေအားလုံးကဖရားရဲ့အလိုတော်ကိုလိုက်လျှောက်ဖို့ရန်
ကြီးမားတော့အခက်ခဲကိုကြုံရတယ်ဘာကြောင့်လဲဒီအပြစ်ကဒီဟာလုတ်ခိုင်းနော်ဟာငါဒါလုတ်ချင်တယ်ဒါပေမဲ့ဘုရားသခင်ကကျမတို့ဒီဟာလုတ်ခိုင်းတယ်ဟာငါဒါပဲလုတ်ချင်တယ်ဆိုပြီးတော့မှကျမတို့အထဲမှာကိုရန်နော်တိုက်ခိုက်နေတာဖြစ်တယ်မကောင်းတဲ့အရာနဲ့ကောင်းတဲ့အရာတိုက်ခိုက်နေတာဖြစ်တယ်ဆိုတော့ဒီအပြစ်ကြောင့်ဘာကြောင့်တိုက်ခိုက်တယ်လဲဆိုတော့အပြစ်ကြောင့်ဖြစ်တယ်အပြစ်ကြောင့်ဘုရားရဲ့လူတော်ကိုကျမတို့နာမခံချင်တော့ဘူးဘုရားရဲ့ကောင်းတယ်ဆိုတဲ့အရာကိုကျမတို့မမြင်တော့ဘူးကျမတို့စိတ်ထဲမှာကျမတို့အမြင်မှာဘုရားသခင်အကောင်းဆုံးပြင်ဆင်ပေးတဲ့အရာကအဆိုးဆုံးဖြစ်တယ်နော်ကျမတို့အတွက်အဆိုးဆုံးဖြစ်တဲ့အရာကကျမတို့မျက်စိထဲမှာအကောင်းဆုံးဖြစ်တယ်ဆိုတော့နော်လူသားတွေကဘုရားရဲ့အလိုတော်ကိုလိုက်လျှောက်ဖို့ရန်အတွက်ဒီအပြစ်ကြောင့်အယံကိုခတ်ခဲသွားတာဖြစ်တယ်သို့တော်ညာလည်းပဲဘုရားသခင်ယေရှုတင်အတ္တမှာရှိရင်သခင်ယေရှုကိုတင်အတ္တမှာကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပြီးတော့မှဘုရားသခင်ကျေးဇူးကရုဏာကိုနားလည်မယ်ဆိုရင်ဘုရားရဲ့အလိုတော်ကိုလိုက်လျှောက်ဖို့ရင်လုံးဝကိုမခတ်ခဲပါဘူး။ဘာကြောင့်လဲ။ကိုယ့်ရဲ့အလိုတော်ကိုမလိုက်ဘဲနဲ့ဘုရားရဲ့အလိုတော်ကိုလိုက်ဖို့ရင်အတွက်ဘုရားရဲ့နှုတ်ကပတ်တော်ကိုနာခံတက်တဲ့စိတ်ရှိသွားပြီဖြစ်တဲ့အတွက်ကြောင့်ကျမတို့မှာခက်ခဲဆိုရင်ဆိုတာမရှိတော့ဘူး။ဘာကြောင့်လဲဆိုယေရှုကြောင့်ဖြစ်တယ်။ယေရှုကြောင့်တော့ကျမတို့ယနေ့အထိသက်ရှင်နေတာဖြစ်တယ်။ယေရှုကြောင့်တော့ကျမတို့စားတောက်နေရတာဖြစ်တယ်။ယေရှုကြောင့်တော့ကျမတို့ဒီလိုမျိုးဘုရားရဲ့ကောင်းမြတ်ခြင်းတွေကိုတစ်နေ့ပြီးတစ်နေ့နော်အခက်ခဲပေါင်းများစွာထဲကဘုရားသခင်ကကျမတို့ကယ်လွတ်တာဖြစ်တယ်။အဲ့ဒါဘာကြောင့်လဲဆိုတော့ဘုရားသခင်ကျေးဇူးတော်ဖြစ်တယ်။ယေရှုခရစ်အားဖြင့်ကျမတို့ရရှိတဲ့ကောင်းချီးမင်္ဂလာတွေဖြစ်တယ်။ဆိုတော့အခုချိန်မှာတော့နော်ကျမတို့ဒီလိုမျိုးနော်အခက်ခဲတွေနဲ့ကြုံရအောင်မှာဖြစ်တယ်။ဒါပေမဲ့ကျမတို့ဓမ္မတစ်ကကျမတို့ကိုဗာမျောလင့်ခြင်းပေးလဲဆိုတော့ဓမ္မတစ်ကနော်ယေရှုဖျားဆင်းကြွလာပြီးတဲ့အခါမှာကျမတို့ကိုတကယ်မျောလင့်ခြင်းများစွာကိုကျမတို့ကိုပေးတယ်။အဲ့ဒီမျောလင့်ခြင်းတွေကဘာလဲဆိုတော့တနေ့တော်တစ်ချိန်မှာကျမတို့ကယေရှုဖျားနဲ့အတူလောကမှာအုပ်ချုပ်မယ်ဒီအုပ်ချုပ်ခြင်းကနော်မကောင်းတော့အပြစ်နဲ့အုပ်ချုပ်ခြင်းမဟုတ်တော့ဘူးဘယ်လိုမျိုးအုပ်ချုပ်ခြင်းလဲဆိုတော့တကယ်ကိုတန့်ရှင်းမြတ်တသောအုပ်ချုပ်ခြင်းဖြစ်တယ်ကျွန်ုပ်တို့ရဲ့ဘယင်ကဘာလို့လဲဆိုတော့ယေရှုဖြစ်မှာဖြစ်တယ်အဲ့ဒါကတကယ်ကိုဖြစ်ပြလာမယ်နောင်လာမယ်အနာဂတ်မှာဖြစ်မယ့်အရာတွေဖြစ်တယ်နော်ကျမတို့ဒီအရာကိုရှောက်ပြောတာမဟုတ်ပါဘူးကျမတို့ကျမ်းစာထဲမှာတိကျဘုရားသခင်ကဟောကိန်းထုတ်ထားတာဖြစ်တယ်နော်ဓမ္မဟောင်းထဲမှာဖြစ်မဲ့အရာယေရှုကဒီနာမှာမွေးဖွားမယ်နော်ဘယ်သူအဖြစ်မွေးဖွားမယ်ဆိုတာဓမ္မဟောင်းကတိကျပေးတယ်လို့မျိုးဓမ္မတစ်ယေရှုဖျားလဲဒီဓမ္မဟောင်းအတိုင်းတိကျမွေးလာတယ်လို့မျိုးပဲကျမတို့လည်းဒီဖျားခင်ပေးထားတဲ့ဗျာဒိတ်ကျမ်းထဲမှာပေးထားတဲ့အရာတွေကတနေ့တော့တစ်ချိန်မှာတိကျပြည့်စုံလာမှာဖြစ်တယ်အခုချိန်မှာတော့မပြည့်စုံသေးဘူးနော်နောင်လာမဲ့တနေ့ပြည့်စုံမှာဖြစ်တယ်မနေ့ပြန်ဖြစ်မလားတပတ်ခါဖြစ်မလားပြောလို့မရဘူးအဲ့ဒါဖျားသခင်လက်ထဲမှာရှိတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကသူ့ရဲ့နှုတ်ကပတ်တော်တွေကိုယုံကြည်ဖို့ဖြစ်တယ်ယုံကြည်ပြီးတော့မှတနေ့ဖျားသခင်တို့ဘယ်လောက်ထိအသက်ရှင်ခဲ့လဲဖျားသခင်တို့ဘာတွေပြုလုပ်ခဲ့ပြီးလဲဆိုတာကိုသိဖို့ရန်အတွက်ဖြစ်တယ်ဆိုတော့တော့ဒီအရာကိုကျမ်းစာကဘယ်လိုပြောထားလဲဆိုတော့ဗျာဒိတ်ကျမ်းအခန်းကြီး9အပိုင်ငယ်30ထဲမှာပြီးတော့ဗျာဒိတ်ကျမ်းအခန်းကြီး20အပိုင်ငယ်6တော့ဆက်ဖတ်သွားရအောင်နော်ဗျာဒိတ်ကျမ်းအခန်းကြီး9အပိုင်ငယ်30ထဲမှာကျမ်းစာကပြောထားတယ်ဗျာဒိတ်ကျမ်းအခန်းကြီး9အပိုင်ငယ်30အတီးတီးဘာသာစကားကိုပြောတော့လူအမျိုးအနွယ်ခတ်သိမ်းတို့အထက်ကကျွန်ုပ်တို့ကိုယူ၍အသွေးတော်နဲ့ဘုရားသခင်အဖို့ရွေးနှုတ်တော်မူ၏ဘသူရဲ့အသွေးတော်ဆိုတော့ယေရှုအသွေးတော်နဲ့ဘုရားသခင်ကကျွန်ုပ်တို့ကိုအပြစ်ထဲကနေပြီးတော့မှရွေးနှုတ်တယ်ဒီရွေးနှုတ်တယ်ဆိုတာကအပြစ်အပယ်ငရဲထာဝရအပယ်ငရဲကနေပြီးတော့မှကျွန်တော်တို့ကိုရွေးနှုတ်တာဖြစ်တယ်ဒါအပြင်စဖတ်ရအောင်ကျွန်ုပ်တို့၏ဘုရားသခင်ရှေ့မှာရှင်ဘီအရာ၌၎င်းဟိပရောဟိတ်အရာ၌၎င်းခန့်ထား၍မြေကြီးပေါ်မှာစိုးစံရသောအခွင့်ကိုပေးတော်မူ၏အဲ့ဒါကယေရှုဘုရားလောကမှာဆင်းကြွလာတဲ့အခါမှာကျမတို့ကဘာအရာကိုရမလဲဆိုတော့ယိပရောဟိတ်အရာကို၎င်းနော်ပြီးတော့ရှင်ဘုရင်အရာ၌၎င်းယေရှုဘုရားနဲ့အတူကျမတို့စိုးစံရမှာဖြစ်တယ်ဒါအပြင်မြေကြီးပေါ်မှာစိုးစံရသောအခွင့်ကိုပေးတော်မူအဲ့အချိန်ကဘယ်အချိန်လဲဆိုတော့ millennium လို့ခေါ်တဲ့နှစ်1000ယေရှုဖျားနဲ့သူအုပ်ချုပ်ရမှာဖြစ်တယ်ထို့ကြောင့်ကိုရောဒီစာဆောင်ကိုခံယူ၍တစိတ်တို့ကိုဖွင့်တော်မူ၏ဟုအသစ်တော်တခြင်းကိုတီ၍ရှောက်ဆိုကြ၏ပြီးတော့ဗျာဒိတ်ကျမ်းခန်းကြီး20ပိုက်ငယ်6ဗျာဒိတ်ကျမ်းခန်းကြီး20ပိုက်ငယ်6ထဲမှာလဲကျမတို့ကိုကျမ်းစာကဘယ်လိုပြောထားလဲဆိုတော့ပထမမြောက်ခြင်းကို
ဝင်စားတော်သူသည်မင်္ဂလာရှိတော်သူတန့်ရှင်းတော်သူဖြစ်၏ထိုသို့တော်သူသည်ဒုတိယတေချီ၏လက်နှင့်ကင်းလွတ်လျက်ဖယားသခင်၏ယစ်ဘရောဟိတ်ခရစ်တော်၏ယစ်ဘရောဟိတ်ဖြစ်၍အနှစ်တစ်ထောင်ပတ်လုံးခရစ်တော်နှင့်အတူစိုးစံရကြလိမ့်မည်ကျမတို့ယေရှုနဲ့အတူနှစ်တစ်ထောင်နော်ယစ်ဘရောဟိတ်ရမှာ၎င်းအုပ်ဆိုးတော်ရှင်ဘီရမှာ၎င်းပြီးတော့ဖယားသခင်ယေဘရဟိအရာမှာ၎င်းကျမတို့ယေရှုဖယားနဲ့သူနှစ်ဘယ်နှထောင်လို့ဆိုတော့နှစ်တစ်ထောင်အုပ်ချုပ်မှာဖြစ်တယ်အဲ့နှစ်တစ်ထောင်အုပ်ချုပ်ပြီးတဲ့အခါမှာတကယ်နော် Great White Throne Judgment လို့ခေါ်တယ်ပလင်တော်ဖြူတရားစီရင်ခြင်းအဲ့ပလင်တော်ဖြူတရားစီရင်ခြင်းပြီးတဲ့အခါမှာဒီပလင်တော်ဖြူတရားစီရင်ခြင်းကနောက်ဆုံးသောတရားစီရင်ခြင်းဖြစ်တယ်နော်အဲ့ဒီချိန်ကျရင်ယေရှုကိုယုံကြည်တဲ့သူအလုံးကောင်းကင်နိုင်ငံမှာဖယားသခင်နဲ့အတူကောင်းကင်တည်မြေကြီးတည်မှာထာဝရဖယားသခင်နဲ့အတူနေရမှာဖြစ်တယ်ဖယားမယုံကြည်ဘူးဆိုရင်တကယ်နော်ငရဲမဟုတ်တော့ဘူးအပယ်ငရဲမီးအိုင်ထဲမှာကြာပြီးတော့မှထာဝရဆန်စားမှာဖြစ်တယ်ငရဲဆိုတာကခဏတာဖြစ်တယ်နော်ဒီမီးငရဲအိုင်ထဲမှာမကြာရောက်ခင်မှာဘုရားသခင်နော်သူ့ကိုမယုံကြည်တော့သူတွေခံစားရမယ်ဘုရားရဲ့စကားကိုနားမထောင်ဘူးဘုရားသခင်ကကယ်တင်ခြင်းကိုနော်ပေးပြီးသွားပြီလက်မခံတဲ့သူတွေအတွက်သူတို့ခံရမယ်နော်ငရဲဖြစ်တယ်ဆိုတော့အဲ့ဒီအရာတွေကိုကျမတို့eschatology လို့ပြောတဲ့နောက်ဆုံးသောကာလတွေအကြောင်းလေ့လာတဲ့အခါမှာလေ့လာပါမှာဖြစ်တယ်ဆိုတော့အခုကလူသားတွေအကြောင်းဖြစ်တဲ့အတွက်ကြောင့်နောက်ဆုံးသောအချိန်မှာကျမတို့ယေရှုနဲ့အတူပြန်လည်ဆိုးဆင်ရမှာဖြစ်တယ်အဲဒါကြောင့်လို့ဒီအရာတွေကိုပြောတယ်ဆိုတော့နော်အပျော်ပါပြောတာမဟုတ်ဘူးတကယ်ဖြစ်ပျက်လာမယ့်အရာတွေဖြစ်တယ်ဆိုတော့အဲ့ဒီအချိန်မရောက်ခင်မှာတင်းအသက်မဆုံးရှုံးခင်မှာကဲတင်ရှင်ကိုရှာပါကဲတင်ရှင်ကဘာလို့လဲဆိုတာကိုတင်းအသက်တာမှာသိဖို့လိုအပ်တယ်နောက်ဆုံးတစ်ခုအနေနဲ့ကျမတို့ပြောချင်တဲ့အရာတစ်ခုကနော်ဒီလောကအုပ်ချုပ်ခြင်းတွေမတရားမှုအုပ်ချုပ်ခြင်းတွေနော်မျှတခြင်းမရှိတဲ့အုပ်ချုပ်မှုတွေအောက်မှာကျွန်တော်တို့နေထိုင်ရပြင်မဲ့လေတနေ့တော့တစ်ချိန်မှာယေရှုပြနဲ့အတူမျှတသောစစ်မှန်သောတစ္ဆာရှိသောအုပ်ချုပ်ခြင်းကိုယေရှုနဲ့အတူအုပ်ချုပ်ရမှာဖြစ်တယ်နော်အဲ့ချိန်ကျရင်ခရစ်တော်ကိုယုံကြည်သောသူအားလုံးကကျွန်တော်တို့ကအုပ်ချုပ်ရမှာဖြစ်တယ်နော်တာမန်လူသားမဟုတ်တော့ဘူးအုပ်ချုပ်မှာဖြစ်တယ်အုပ်ချုပ်တော်သူတွေဖြစ်တော့မှာဖြစ်တယ်ဆိုတော့အဲ့မတိုင်ခင်မှာယခုအချိန်မှာကျမတို့သူ့ကိုယုံကြည်ဖို့လိုအပ်တယ်ယေရှုကိုယုံအသက်သခင်ကယ်တင်မှရှင်မယုံကြည်ဘူးဆိုရင်ကျမတို့ဒီလိုမျိုးအခွင့်အရေးကိုကျမတို့ရရှိမှာမဟုတ်ဘူးရရှိယုံဒီကျမတို့ခံရမယ်ကျမတို့ခံထိုက်တဲ့အပြစ်ငရဲမှာကျမတို့အပင်ကြီးရဲ့မိအိမ်ထဲမှာခံရမှာဖြစ်တယ်နော်ဘုရားသခင်ကကျမတို့ကိုလွတ်မြောက်ဖို့နီးလန်းပေးပြီးတယ်အဲ့နီးလန်းကယေရှုအားဖြင့်သာလျှင်ဒီအပင်ငရဲကနေပြီးတော့မှကျမတို့လွတ်မြောက်နိုင်တဲ့နီးလန်းဖြစ်တယ်ယေရှုအသွေးတော်အားဖြင့်ကျမတို့အဖြစ်တွေကိုဆေးကြောပြီးတော့မှဘုရားသခင်နဲ့ပြန်လည်မိတ္တာရဖွဲ့ရတော့ရရှိတာဖြစ်တယ်ဆိုတော့ဒီမိတ္တာရဖွဲ့နိုင်ဖို့ရန်အတွက်ယေရှုခရစ်တော်ကဘယ်သူလဲဆိုတာကိုသိချင်တယ်ဆိုရင်ယေရှုခရစ်တော်ကဘုရားသခင်ရဲ့တပါးတီတော်သားတော်ဖြစ်တဲ့အပြင်တင်တဲ့ကျွန်ုပ်အတွက်အပြစ်မရှိဘဲနဲ့နော်လောကကိုဆင်းကြွလာပြီးတော့မှလွန်ခဲ့သောနှစ်ပေါင်း2000ကျော်ကလောကကိုဆင်းကြွလာပြီးတော့မှကျမတို့အားလုံးကိုအပြစ်ကနေပြီးတော့မှအပြစ်သားအားလုံးကိုအပြစ်ကနေပြီးတော့မှကယ်တင်ဖို့ရန်အတွက်မွေးဖွားလာတယ်ဖြစ်တဲ့အကြောင်းမလို့ Christmas ဆိုတဲ့အတိတ်ပဲကနော် Christmas ဆိုပြီးတော့မှလူတွေကကျင်းပပြီးတော့သူ့ရဲ့အတိတ်ပဲကိုမသိကြဘူးကမ္ဘာဦးကျန်ခန်းကြီး1အပိုင်ငယ်21ထဲမှာကျမ်းစာက Christmas ရဲ့အတိတ်ပဲကိုဖော်ပြထားတယ်နော် Christmas လည်းရောက်တာတော့မယ်ဆိုတော့ဒီအကြောင်းလည်းနည်းနည်းပြောချင်တယ်ကမ္ဘာဦးကျန်ခန်းကြီး1အပိုင်ငယ်23ကနေ24ထဲ22ကနေ24ထဲမှာထိုအကြောင်းအရာမူကားထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမည်အကြောင်းသည်ဗျာဒိတ်တော်အချက်ဟုမူကားကြည့်ရှုလောတတို့သမီးကညာသည်ပရိသေတွေဆွဲ၍သားယောက်ျားကိုဖွားမြင်တဲ့ထိုသားကိုအီမာနွေလအမည်ဖြင့်မေ့ရတဲ့ဟုလာသည်အီမာနွေလအနက်ကငါတို့နဲ့သူရှိတော်မူသောဘုရားသခင်ကိုဆိုလိုသည်ပြီးတော့မှအခန်းငယ်20ထဲမှာဗာပြောထားလဲဆိုတော့သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မဲ့ရမည်မိမိလူဆိုတာကဖရားရဲ့လူဒါပေမဲ့ဖရားရဲ့လူတွေဖရားကိုစကားနားမထောင်တဲ့အတွက်ကြောင့်အပြစ်ထဲကိုရောက်ရှိသွားပြီတိုးတော်ညာလည်းပဲဖရားသခင်ကသူတို့ကိုဒီအပြစ်ကနေကယ်တင်နိုင်ဖို့ရန်အတွက်မိမိလူတို့ကိုအပြစ်မှကယ်ချွတ်ဖို့ရန်ကယ်တင်ဖို့ရန်နော်ဖြစ်မဲ့သူဖြစ်တဲ့အတွက်ကြောင့်ယေရှုတော့အမည်ဖြင့်မဲ့ရမယ်ဒီယေရှုကကျမတို့ကိုကယ်တင်တဲ့အသက်ရှင်ကယ်တင်ပါရှင်ဖြစ်တယ်ဒီယေရှုကို
နော်ယေရှုကလောကမှာဆင်းကြွရုံသာမကဘူးဒီနဲ့ကျွန်တော်တို့ကြောင့်ခံရမယ်နော်ဆင်းရဲခြင်းဒုက္ခခြင်းတွေအကုန်လုံးခံပြီးတော့မှသူရဲ့အသွေးတော်နဲ့တင့်ကိုရွေးနှုတ်တယ်ကျွန်ုပ်ကိုရွေးနှုတ်တယ်ယေရှုရဲ့သွေးတော်အပြင်ကျွန်တော်တို့ကထာဝရအသက်ကိုအပြစ်တွေကိုဆေးကြောခွင့်ရရှိပြီးတော့မှယေရှုရှင်းပြန်ထမြောက်ခြင်းအပြင်3ရက်မြောက်သောနေ့မှာပြန်လဲရှင်းပြန်ထမြောက်ခြင်းအပြင်ဒီနဲ့ကျွန်တော်လည်းနော်ရှင်းပြန်ထမြောက်မှာဖြစ်တယ်အကယ်၍ဒီတသက်မှာဒီဖျားကိုမသိသေးဘူးဆိုရင်ဒီအသက်ရှင်တဲ့ဖျားကိုမသိဘူးဆိုရင်မနောက်ချခင်မှာလက်ခံပါဆိုပြီးတော့မှဒီလောက်နဲ့တိုက်တွန်းအပ်ချင်ပါတယ်။ဂျာနာတော့ဒီရောက်စီတဲ့ပုံမှာဖျားသခင်ကောင်းချီးပေးပါစေ။ကျွန်တော်တို့အဆုံးသက်ဆုတောင်းကြပါစို့။ဟိုဖာဖျားကိုရရှင်ကျေးဇူးတော်ကိုချီးမွမ်းပါ၏။ကိုရရှင်ရဲ့တနာချင်းကိုရရှင်ကျေးဇူးပေးနာများကိုပြန်လည်ပြီးတော့မှကိုရှင်တိမြတ်တော့ခွင့်ကိုပေးတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရှင်တို့ကပတ်တော်ကိုချာနာတော်သူရဲ့စီတဲ့တတာမှာလည်းဒီဆောက်ရှာဖြစ်စေတော်မူပါကိုရှင်ကိုမတိသေးတော့သူများရှိခဲ့ရင်လည်းကိုရှင်တို့ရဲ့ဝိညာဉ်မျက်စိဝိညာဉ်နာများကိုဖွင့်ပေးတော်မူလျက်သူတို့အပေါ်မှာတနာခြင်းကယူနာကိုရှင်ပေးတနာတော်မူလျက်ကဲတင်ခြင်းကိုလည်းပေးတနာတော်မူပါသူရဲ့တတာမှာတကယ်ပဲပြစ်သားဆိုတာတည်ုံတင်မကကဲဒီအပြစ်ကနေပြီးတော့မှကဲတင်ဖို့ရယေရှုခရစ်ရှိတယ်ဆိုတဲ့အရာကိုတဖန်ကိုရှင်ပြန်လဲပြီးတော့မှတည်စေတော်မူပါသူတို့တတော်လည်းကောင်းချီးပေးတော်မူလျက်ကိုရှင်ကျွန်ုပ်တို့ကိုအစီအစဉ်ဆက်လက်ဆုံးလေးအတူပါရှိတဲ့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏လာမယ့်ပတ်များမှာလည်းပဲဤကဲ့သို့သောကိုရှင်တို့ကပတ်တော်များကိုလေ့လာရတော့ခွင့်ကိုပေးမဲ့အကြောင်းကိုရှင်ဆုတောင်းပါ၏ချိန်တိုင်းလုံးစုံတစ်ခုတည်းစီတိုင်းကိုရှိလောက်ရတော့အနန္တအခါမှာတပါးသီးသောတာခင်ရှုညီနာမောင်ပြည့်လို့ဒီစွာပြင်စတော့စကန်နိုင်ကြပါ၏အာမင်